ပေါင်းမြို့နယ်နဲ့မြိုင်မြို့နယ်တိုက်ပွဲတွေမှာစစ်ကောင်စီဘက်ကထိခိုက်ဒေဆုံးသူများပြားတဲ့အတွက်ကြောင့်ကျေးရွာ၃ရွာကနေအိမ်300ကျော်ကိုမိရှုဖျက်ဆီးခဲ့ပါတယ်။ဒီသတင်းကိုတော့မင်းညိုကပေးပို့ထားပါရှင်။မကွေးတိုင်းပေါင်းမြို့နယ်နဲ့မြိုင်မြို့နယ်တွေမှာနိုဝင်ဘာလ23ရက်နေ့ကစစ်ကောင်စီရဲ့စစ်ကြောင်း2ကြောင်းနဲ့ဒေသကာဝေးတပ်ဖွဲ့တွေတိုက်ပွဲပြင်းထန်ဖြစ်ပွားပြီးစစ်ကောင်စီဘက်ကဒေဆုံးဒဏ်ရာရရှိသူများပြားခဲ့ပါတယ်။အဲ့ဒီနောက်စစ်ကောင်စီတပ်ကကြေးရွာ၃ရွာကနေအိမ်300ကျော်ကိုမိရှုဖျက်ဆီးခဲ့တယ်လို့မြိုင်ပကဖနဲ့ဒေသခံတွေထံကသိရပါဗျ။စစ်ကောင်စီစစ်ကြောင်းကလူဝင်မာလာ23ရက်နေ့မနက်8နာရီခွဲလောက်မှာညောင်ရင်ကြေးရွာကိုဝင်ရောက်ပြီးနေအိမ်6လုံးမိရှုပြီးတဲ့အချိန်မှာဒေသခံ PDF တပ်တွေထောင်ထားတဲ့မိုင်းတွေကြောင့်စစ်ကောင်စီတပ်သား2ယောက်တေဆုံးက3ယောက်ထဏ်ရာရရှိခဲ့ပါဗျ။နေ့လယ်8နာရီခွဲလောက်မှာစစ်ကောင်စီတပ်တွေဟာရွာမြောက်ဘက်ကိုထွက်လာတော့အသင်းဆောင်နေတဲ့ဒေသခံ PDF တွေနဲ့တနအီနီးပါးလောက်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား4ယောက်ထပ်မံတေဆုံးခဲ့တယ်လို့မြိုင်ပကပတပ်ရင်းကတာဝန်ရှိသူကပြောပါတယ်။တောင်းကနနက်8နာရီ30မိနစ်လောက်မှာဒီညောင်ရင်ကြီးရွာကိုတပ်ပြန်ဝင်ရောက်တယ်။ညောင်ရင်ကြီးရွာမှာအမနေ5လုံး6လုံးပေါ့6လုံးမိရှုပြင်ဆင်ပါတယ်ကျွန်တော်တို့ကအိမ်တွေထဲမှာပါမိုင်းတွေပါချထားလိုက်ကြည့်အဲ့အာမိုင်းချောင်းလုံးနဲ့အတိုက်ခိုက်ရမှာခွေလုံးအောင်ခြားပြီးရုပ်ပြီးထွက်ပြန်လာတဲ့အချိန်မှာလဲခွေရမှာနေမိုင်းဝင်းမိုင်းပြီးရခွေရတော့လဲကြသွားတယ်နေ့လေတနင်္ဂနွေနေ့တော့ခွေရရွာနောက်ဘက်ကိုထွက်လာတဲ့အချိန်မှာကျွန်တော်တို့နှင်းဆောင်အပြန်လာခြနိုင်နီးပါးတော့ကြမ်းနေလည်းဖြစ်နေအခုထိတာနဲ့မှလည်းခွေလေးကောင်လဲကြတော့မြင်ရတယ်ကျန်တဲ့ခွေလည်းတန်ရတယ်တန်ရကိုထွက်ပြေးရတယ်မနေ့တော့ဆွဲတာတော့ဒစီရတော့ကားကပက်လက်လန်သွားတယ်မိုင်းဆွဲခွေမင်းနိုင်ကျော်ကျွန်တော်မြိုင်ရင်းရကန်ကိုမိရှုတယ်ဒရင်းရောမိရှုလာတဲ့ဒီကျောင်းက23ရက်နေ့ဒီနေ့45လောက်မှာကျောင်းဝင်ရောဝင်တယ်ကျောင်းဝင်ရောဝင်တယ်ကျောင်းဝင်ရောပြန်ဆိုတဲ့ရှိမှာသက်ခါရခါတည်းမိသားစုတွေကစခန်းချက်လာတော့မိသားစုတွေပါတယ်အဲ့မိသားစုတွေတင်တဲ့ကားတစီးကချဲ့ဆွဲသွားတယ်ကျွန်တော်တို့ပါဘာကမျိုးနောက်တစ်စီးကခွေးတွေတက်ပြီးတော့ရေးစီရဲ့ဒီမှာကျွန်တော်ပြည်ပမိုင်းနှလုံးဖွဲ့တိုက်ခိုက်မိုင်းနှလုံးမှာရှိတဲ့ကျောင်းက6လုံးပါတယ်ရှိတဲ့ကျောင်း6လုံးကတူမီအလက်ပြေတာတော့ပါမှာပေါ့အဲ့ဒီပေါ့ပေါ့ဒီမီအလက်ပြေတာတော့ပြင်းနေရှိတဲ့ကျောင်းနေနဲ့ဆွဲတဲ့ခါတော့ဆင်းရောက်ကြဘူးသူ့လောက်တန်းရတယ်ဒါနဲ့ညတညလုံးကိုကျောင်းကြီးဆက်ပြစ်ဆင်းရောက်ပြီးကျောင်းရောင်ရောင်မိရှူရောခုမနက်ဝန်ဆန်းဖြစ်တာပြန်မိကြတော့တစ်နှလုံးမိတော့တယ်ခြေခြေမိတော့ချက်လို့မနက်အေးဝန်းကြည့်ရကြတိုက်ပွဲတွင်သေဆုံးထိခိုက်ဒဏ်ရာရတဲ့အရေးအတွက်နဲ့ပတ်သက်လို့ DPP အနေနဲ့တီးကြတော့အတီးမပြုတ်နိုင်သေးပါဘူးတက်ကြီးရွယ်အိုတွေခလေးတငယ်တွေနဲ့စစ်ဘေးရှောင်ပြည်သူတွေကတော့တောတွေထဲမှာမိုးကာတွေတဲတွေထိုးပြီးဖြစ်တယ်လို့နေနေကြရပါတယ်ရွာထဲမှာလည်းအသက်80လောက်ရှိတဲ့အဖိုးအိုတယောက်နဲ့အဖွားအိုတယောက်မပြေးနိုင်လို့ကြံနေခဲ့ပြီးပြောက်ဆုံးနေကသူတို့နေထိုင်ခဲ့တဲ့အိမ်တွေမီးလောင်ကျန်းသွားပြီးဆိုတော့မီးတဲ့ကိုပါသွားပြီလို့ယူဆရတယ်လို့ဒေသခံတွေကပြောပါတယ်စစ်ကြောင်းပြန်သွားရင်တော့ပြန်စရာအိမ်မရှိတော့သလိုနေရေးထိုင်ရေးအခက်အခဲဖြစ်နေကြပြီးစားတဲ့ရိက္ခာတွေအရေးပေါ်အကူအညီလိုအပ်နေတာကြောင့်အကူအညီပေးဖို့မေတ္တာရက်ခံထားပါတယ်ဟိုကာကွယ်ရေးတပ်ဖွဲ့ကလည်းဒီမှာတော့ဒီကျွန်တော်တို့ရွာနာမဝင်ခင်လေးမှာတော့ဒီကျွန်တော်တို့ဟိုအတူဒီလူတွေကိုအရင်ထုတ်တယ်ကြာထုတ်တာအရင်နေ့ကထုတ်တယ်နောက်ပိုင်းတော်ဝင်တော့တဲ့နေသားမျိုးရှိတဲ့အတွက်ကြောင့်မလို့ဟိုရိတ်ခါပိုင်းတော့နိုင်ငံလောက်ယူကြတယ်မှာကျွန်တော်တို့ကအဲ့ဒီကာဝေးခွက်တက်ပြောတဲ့တောင်ကျွန်တော်တို့လည်းအကုန်လုံးအဲ့ဘကူယူသွားတယ်ဗျယူတော့ကခုကတော့သူတို့လည်းတနိုင်တစ်ပိုင်းလေးဆိုတော့လဲလဲရှိတယ်မလို့လဲတော့ပဲတင်နိုင်တာဆိုတော့ခုကတော့ရိတ်ခါပိုင်းကတော့တော်တော်ပြတ်နေကြတယ်ခုကဒီရွာထဲမှာရှိတဲ့ဆန်းစီကအကုန်လုံးရှိတယ်မှာကူမီးရှို့ကတော့အကုန်လုံးပခဲ့တယ်ဗျတကြီးရဲ့ဟိုရောကလေးတူငယ်ရောတော့ခုလောလောဆယ်တော့ရွာဘေးမှာဟိုတော့ဒီပိုင်းတောင်ကြီးထဲမှာပဲလိုပဲကဲဆင်းနေနေရတယ်ဗျာဟိုမိခါလည်းမရှိဟိုအစားရေဆိုရလဲတော်တော်ဝေးတဲ့နေရာမှာရောက်သွားတဲ့အတွက်ကြောင့်မလို့ကျွာထဲမှာတော့80ကျော်လောက်ရှိနေအဖွားကြီးတယောက်ရယ်အပြေအဖိုးတယောက်ရယ်အဲ့ဒါတော့ရှာလို့မတွေ့သေးဘူးခုဒီလိုအဲ့ဒီမှာမိရှူသွားတယ်လို့ပဲထင်တာပဲအတူကဘယ်ဘက်မှလည်းဟိုခေါ်လို့မရဘူးသူကခင်ခမက်ကြည့်ပြောရတာတော့ကျွန်တော်တို့အဲ့ဒါတော့ဒီအိမ်နဲ့အတူအဲ့ဒီအိမ်နဲ့မီးလောင်နေပြီဗျာအကုန်လုံးအဲ့ဒါတော့မီးအိမ်နဲ့အတူရောပြီးရှူသွားလို့ထင်တယ်ခုတော်တော်ဆိုလည်းတော့ရေခါပိုင်းကဒီကလိုတယ်ဗျာဒီသေးကြောင်းပြီးတော့အနေနဲ့ဒီထိုင်ကြလေးရတယ်နည်းနည်းတော့ခက်ခဲရောက်ပါတယ်ဗျာကိုမြိုင်မျိုးနယ်နဲ့ပေါင်မျိုးနယ်အတွင်းမှာနိုဝင်ဘာလ19ရက်နေ့ကနေ23ရက်နေ့အထိ9ရက်အတွင်းစစ်ကောင်စီစစ်ကြောင်းကမိရှုဖျက်ဆီးခဲ့တာကြောင့်မြိုင်မျိုးနယ်ဗဟင်းကျေးရွာကနေအိမ်80ပေါင်မျိုးနယ်ကျွန်းတိုင်းရွာကနေအိမ်230ကျော်စက်သိန်းကျေးရွာကအိမ်ကြီး300ကျော်ဂွေးကုတ်ရွာကနေအိမ်6လုံးညောင်ရင်ကျေးရွာကနေအိမ်6လုံးနဲ့ကြောင်ကန်ကျေးရွာကနေအိမ်12လုံးစုစုပေါင်းအင်ဂျီ6ကျော်မီလောင်ဆုံရှုံခဲ့တယ်လို့ဒေတာရင်းအရင်းမြစ်တွေထံကနေသိရပါဗျ။ကျွန်တော်မင်းညိုပါခင်ဗျာ။